My Memory ကိုအပ <im> ိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးခြင်းတဲ့ဇလန်းလေးရတော့ဆာရင်သူမောင်ညိုမိုင်းတင်လင်းရေးသားထားတဲ့ဘလူးကောင်းမျက်တင်ဆိုင်ပိုင်းသွန်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်ဟုတ်ကဲ့ဇလန်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ My Memory Channel ကနေအခုလိုဖြစ်ရတဲ့ဆန်ချယ်ဇလန်းတွေကိုတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာ Video အစ်တင်ထဲမှာအစ်ရှာဖို့အတွက်လေးဘေးနားက Notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာอืมဇာရေးဆရာဦးလေးဒီဘလူးကောင်းမျက်တင်ဆိုင်ကွန်တော်ရဲ့ ချောက်ချားကြကောင်းမောင်ကိုလည်းနေနေပြောပြခြင်းနဲ့စာရေးဆရာရဲ့အဖြစ်အပျက်ကတော့ကြုံတွေ့ရဖီးဥဩကလာပြောပြတဲ့အဖြစ်အပျက်ပြအဖြစ်ရဲ့တင်ငယ်ချင်းကကိုမြောင်ကြီးအလုပ်ကတော့မောက်ဆိုးအလုပ်ကိုလုပ်တယ်ပြယူမတာတဲ့ကိုမြောင်ကြီးကတော့ယူမကနေမုဒ္ဒမာပင်လယ်ခွေးကိုရှောင်းလာတာတဲ့လူပဲတက်ခဲ့တလို့လို့ဘာလို့လို့နဲ့တိုးတိုးတန်းတန်းတော့ကြရတာပေါ့ဗျာမောက်ဆိုးလုပ်ကိုကျွမ်းနေတုတ်ခိုင်းထောင်လာလေကျွမ်းနေဒူးလေးပြစ်လေကျွမ်းနေတောဝတ်တို့ဂျီတို့ဖို့တို့ဆိုတာလေ เมจคณะกูย่าเด้อึกละเอบ่าวโดมเหมี่ยวจีอ่ะโหเม้นะต้อได้เว็นบี้รอผวดต้อเปียเอาหงกวาอะเช้กูละเอหลีกวาอะเช้กูตอมมาอะก่องจีจีย่ามาบ๋อควาเมี้ยอ่ะเลยกวาต้อแซมาแลอะซิมเปียบาระเอกวาอะเช้กูโดมวยมาเนเมี้ยอ่ะเลยกวาบ่าวลุเลยแจ้วลุละกวางาเดียวลงปาบาระเอกวางาบะกูยุมะนอกก่านิอะชี้กูบ่าเผาะบี้รอต้อแลบู้บาระเอกวาดิมาดิโมดมะต้อกะบะกูยุมะเนะมะตุบู้กวา ငါလဲတခါမှအဲထဲကိုမဝင်ဘူးဘူး။ငါတို့ရဲ့အဖိုးဖွားတွေလည်းဒီတော့တွေကိုမဝင်ဘူးကွာ။ဘာဖြစ်လို့လဲကွာ။ဘလူးတွေရှိတယ်တဲ့။မင်းကလေကွာ။ဒါကဖျားရှင်လက်ထက်တုန်းကတီယိုကျွမျိုးမဟုတ်ပါဘူးကွာ။တီယိုကျွန်းတုန်းကသာဘလူးတွေကကျွတ်မော်တဲ့လူတွေကိုစားတော့တယ်လို့ဆိုခဲ့တာ။အမဲမြများကြီးကြတော့မင်းရောငါရောပူပူတုံးရတာပေါ့ကွာ။အေးကွာ။ဒါဆိုလဲလုံးကြတာပေါ့။အဲဒီလိုပြောပြီးတော့ကွာတနေ့မနှက်တော့မို့တမားဝိတော်တွေကိုဝင်ခဲ့ကြတယ်ကွာ။ nga ye phi garo lan che ni dmyaw ko kha thu lo bo ko myaw ji garo du le ni gwa chi thaw ko le lwe a mae lai dmyaw ko le ka ba ne chei tha da gwa e a li lo ne to dai ko win la lai do to ga le a lu ko ngi le dai dan le ma ja ya ti ywet dan le ma ja ya nat de gao naw o dan ma ja ya bu de myaw ji to ga ngi la ji da gwa e gwa ba lu ngi ni le do ma ti u no to chaw mlo la ma ti u no a lu do ho mai ma thi mu gwa ka la gwa shi do mai အဲ့ဒီလူနဲ့သူတို့ရဲ့ချင်းနှင်းတဲ့ကိုသူတို့ပြန်ကြားရတဲ့အချိန်တားကောင်းရဲ့ချီယာကိုလည်းလုံးဝမ追ဘူးတဲ့ဒေါ်အဝင်ဆက်မတော်ကတော်ဘဲအိုးရဲ့ချီယာကို追ရတယ်မြေကြီးပေါ်မှာရွှွန်သားမြေပေါ်မှာရောတားကောင်းချီယာတွေဘာမှမ追ရတော့ဘူးတဲ့အခုကျတော့အဲ့ဒီမှာငှားရဖေးကလှန်သွွားကိုရှေ့ဆံပြီးတော့တိုက်ခိုက်ဖို့အသင့်ပြင်ထားတယ်ကွာသူတို့ကကြုတ်ခနဲ့တဲ့ကိုကြားလိုက်တာကိုမောက်ဆိုးမြောင်ကြီးကတော့ဒူးလေးကိုအကျိုးတင်ပြီးတော့မြားကိုထက်မြေကြီးမှာဒူးထောက်ထိုင်ပြီးနားစွင့်နေတယ်တဲ့ဖေယော ဘဲဘက်ကအတန်းကွာနော်အေးကွာငါတို့ဘက်ကိုရှေ့ရှုလာနေတဲ့အတန်းကွာဟောတိတ်ခိုင်းချောက်တွေကိုနင်းလို့ကျိုးတဲ့အတန်းတော်အတန်းကတဖြည်းဖြည်းနီးလာပြီးတော့ငါပြောရင်အပင်ကြီးတပင်ကိုကိုယ်ဓူးလေးကိုခြင်ချတာတဲ့အဲ့ဒီမှာကွာရှေကရောနောက်ကရောဘဲညာကပါတိတ်ခိုင်းနေကိုနင်းပြီးလာနေတဲ့အတန်းนี่ကြာရလားနှစ်ယောက်သားလည်းအတန်းလာရဘက်ကိုလက်နဲ့တွေခြင်ချတာပေါ့ခြိလန်းတဲ့နေကတကောင်းနဲ့မဟုတ်ဘူးတွေဟာအဲ့ရဲ့လေးမျက်နှာကနေလာနေတာအဲ့ဒီချိန်မှာကွာလူတစ်ယောက်ကဟိတ်လို့အော်လိုက်တဲ့အတန်း <table> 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 ငါတို့တိတ်ပြီးမတင်ကြတော့ဘူးကွာ။ဩကလာကြောက်လို့လားကွာ။လာစမ်းပါကွာ။ရောက်ကြပဲဥစား။မြောင်ကြီးကစွရှီတော်သွားနေပြီးတော့အပုံနဲ့ကထိုင်နေပြီးဟောကနေဆိုပြီးရင်ကောင်းအုပ်ကြီးထပြန်သွားတော့ကိုမြင်လိုက်ရပြီးတော့အနန္တကပုံပြီးဆူလာခဲ့ပါတယ်။အဲ့ဒါနဲ့သူတို့လေရင်ကောင်းနေနားနေတဲ့ညမှာဘာရှိလဲတိတ်နေတာနဲ့ခဲလုံးနဲ့ပြပောက်လိုက်တော့ခဲလုံးထိမှန်တဲ့အတန်ကိုကြားတဲ့အခါမှာတော့မဲမဲလိုလိုရင်အုပ်ကြီးလေတဝီဝီနဲ့အတန်နေခက်ပြီးတော့ကောင်းခင်မော်ကိုပြန်တက်သွားပါလေ။ ရှင်မေအုတ်ကြီးကတိင်းထဲတန်းနဲ့ခြေနေပြီးတိပင်တိရွက်ဒီပေါ်နားလိုက်တော့တိရွက်ဒီကအကွဲပြောက်သွားပြီးရှင်မေအုတ်ကြီးဖြစ်သွားပါ යි ဒါနဲ့သူတို့လေရှင်တွင်နားခဲ့တဲ့နေရာကိုကြည်လိုက်တော့ပုတ်ပွားနေတဲ့သားကောင်းတွေမဟုတ်ဖ ೇನೆ သူတို့မြင်ခဲ့ရတာကဘလူးကောင်းကြီးတွေအဆွဲကားကားပတ်ဆက်ပြေမျက်လုံးဖြူဖြူပုံစံနဲ့ကြောက်ဘလူးကောင်းပြက်တွေပါကြောက်ဘလူးကောင်းပြက်တွေကတစ်ခုပေါ်ကိုတစ်ခုထက်နေပြီးတော့ပူးကန်နေပါ යි မြည်ကြီးတွေကရေဆက်မှပွက်ထင်းမှဥဒဟိုပြန်ချိန်နေပြီးတော့သူတို့ရဲ့မျက်နှာပေါ်မှာ ရှင်ကောင်အုပ်တွေကနားနေတာပါအနိုင်ကတော့ဘလူးကောင်းမြတ်ရုပ်ထုတွေစီကလာတဲ့အနှံ့မှာအဲ့ဒီအချိန်မှာပဲညီတဲ့တို့ကကြားလိုက်ရပါရင်မတင်ခါလို့ជីနေတော့မှတော့ညီတဲ့ထွက်နေတဲ့ဘလူးကောင်းမြတ်ရုပ်ထုကြီးကရုပ်ထုရဲ့ပြိုကျသွားပြီးတော့သူတို့ရှိရာကိုပြိုကျလှိမ့်ဆင်းလာခဲ့ပါရင်ဖြစ်နေတော့သူတို့နှစ်ယောက်ကအနိုင်ဘိုင်းမှာရက်ကြည့်နေတာဖြစ်ပြီးလုံလုံဝဲဝဲပုံစံခဝင်ဘလူးရုပ်ထုတွေကသူတို့ရှိရာကိုဟောကနေပဲလိမ့်ကျလာပါတယ် အကောင်းဆုံးကတော့ဘလူးကောင်းမြတ်ကြီးတို့ကလမ်းခုလတ်မှာရိုက်သွားပြီပဲ90ဝင်း10လောက်ရှိတဲ့ဘလူးကောင်းမြတ်ရုပ်ထုကြီးနှစ်ခုကတော့လုံးဝရက်တက်မသွားပဲသူတို့နောက်ကိုပြေးလိုက်လာခဲ့ပါတယ်အဲ့ဒီမှာလေရွေတိုက်ပြီးတတော်လုံးမှာရှိတဲ့တစ်ပင်တိတ်ခိုင်းတွေကဟုန်နိုင်ချဲမြည်နေပြီးတော့ကြီးတွေပြိုင်းတွေလင်းဝတ်တီးရဲ့အော်သံရှင်ကောင်းအူကြီးရဲ့အသံနဲ့တားကောင်းနေရဲ့တော်တော်ပြေးလွှားတဲ့နေကပူပေါင်းလို့သွားခဲ့ပါတယ်ပို့ပြီးတော့ချက်ချစရာကောင်းတော့လေပြင်းတွေကဒဝုန်းဝုန်းနဲ့တိုက်နေပြီးဆော့ဆော့တုံးကတစ်ပင်တိရွက်တွေ ချုပ်မုတ်ဒီဘောမှာနားခုံနေတဲ့ရင်ောင်အုပ်ကြီးဟာဆိုတော့ဟောငနေထပြန်လာပြီးသူတို့နှစ်ယောက်ရဲ့နှောက်ကိုလိုက်ခဲ့ပါတယ်ရင်ောင်အုပ်ကြီးကလက်ယုံနေမကပဲသူတို့ရဲ့ခေါင်းတွေဘောကိုအုံလိုက်ကြီးနှာရပါတယ်စူဝားလိုက်တဲ့အနှမ်းကလည်းတည်ချင်းစောကိုနန်းလို့ပါတခါရင်ောင်ကြီးကခေါင်းယောမျက်နှာယောတားကြတော့မျက်လုံးနှလုံးကိုပါမမြင်ရတော့ပါဘူးသူတို့နှစ်ယောက်လည်းငဲတမ်းပေါင်းအော်ဟစ်ပြီးတော့ဟုံးနိုင်ကျန်းနေတဲ့၄တိုင်တိတ်ကိုင်းလှုပ်တမ်းတွေရဲ့ခြေမှာပျောက်ပျောက်သွားခဲ့ပါတယ်ဒီလိုနဲ့တောရဲ့အပြင်ကိုယောက်သွားတော့မှပဲ ကျူဆန်တဲ့ရင်မာမဲအုတ်ကြီးကမလိုက်ဖ ೇನೆ ရိုက်သွာခဲ့ပြီးတော့နောက်ကနေမြေမနာတရကြမ်းလိမ့်လာတဲ့ခုံဝံဘလူးကောင်းရုတ်ထုတ်ကြီးကလည်းလုံးဝရိုက်ချက်သွာခဲ့ပါရဲ့အဲ့ဒီအချိန်မှာပဲတောအုပ်ထဲကနေရင်ကောင်းတန်တွေနဲ့စူပောင်းအော်ဟဲလိုက်ကြတဲ့အတန်တွေကိုကြားရပြီးသူတို့လည်းဒရီလိချင်းတို့ဖြစ်သွားခဲ့ပါတယ်ဒီเจ้าနှိကိုတော့ကျော်နှဲမှပြန်ပြောပြလိုက်တော့ကြားရတဲ့သူတိုင်းကဟုတ်ရဲ့လားမြောင်းကြီးရအော်မတေလို့ပြန်တွေ့ရတာဗျာဘလူးကောင်းမျက်ကတောထဲကနေမင်းတို့တောပြင်းရောက်တဲ့ကြီးလိမ့်လာတဲ့ဆိုတော့ အဲ့ဒါကိုဟုတ်ပါမလားလို့ပြောနေတာကျုပ်ကအကုန်သိပါဗျလူတွေရဲ့ငိုတမ်းတွေပါကြားရတာဗျလူတွေရောမမြင်ဘူးလားမမြင်လို့အံ့ဩစရာကောင်းနေတယ်လို့ပြောတာမဟုတ်မှလွဲရောဗျတိုးချောက်ခံရတာနေမှာဗျနေပေါင်းကမင်းတို့တွေတိုးတဲ့ဝင်တော့ပတ်တာတာတွေမြောက်တာတွေမလုပ်ဘူးလားအော်ကိုတောင်စားစားမရှိလို့အမဲလိုက်တာသူကဘလို့လို့မြောက်ရကျွေးရမှာတော့ဗျပြန်လာရင်တားကောင်းရရင်ဥုံစုံတဲစုံကျွေးပါမယ်လို့ပြောခဲ့တာဒါဆိုရင်ကျွေးလိုက်အရိခစာပြီးဒီတော်တဲ့ကိုတော့ ဘလူးကောင်းမျက်တင်တိုင်းကုံလို့ရှီတော်ကခေါ်ခဲ့တယ်လို့ပဲနောက်လူတွေကြတော့လေအခိုင်အမာခေါ်လိုက်ကြပါတယ်မယုံလို့သွားတဲ့သူတိုင်းကဘလူးကောင်းမျက်တွေကိုမြင်ခဲ့ရပြီးတချို့ကောင်းမျက်တွေကသူတို့ကိုမျက်လုံးပြပြပါတယ်တယောက်ကဆိုတော့ဘလူးလက်မျက်ကြီးကရုတ်တရက်ထောင်းလာပြီးသူ့ကိုလက်ရဲခေါ်လာကြအောင်လက်မြေးပြပြီးတလားကြော်တဲ့အထိပျော်ကဆရာနဲ့အခုယူရပါတယ်အေးကွဒီနေရာမှာတော့၃မီလီမီတာဆိုတဲ့မိမအကြောင့်လဲခြံထားလို့မရဘူးကွဘာလို့၃မီလီမီတာလို့ခေါ်လာတော့ဖာရန်ကွယ လင်၃ရောက်ယူပြီလို့၃မြင့်လင်မိတန်းလို့ခေါ်ရတာလင်တရောက်ယူပြီတရောက်ပြောင်းယူတယ်အေးဒါပေမဲ့အဲ့ဒီလင်၃ရောက်စလုံး ਨੇ တန်ရောစင်ကလည်းမပြတ်တလို့၃မြင့်လင်လို့ခေါ်တာကွမိတန်းကလုံကြီးပေါ့လာထွားထွားကကကြီးအေးတချို့ယောက်ျားတွေကဗဘွားမြစ်စုပေါ့ကြည်လို့ခေါ်ကြတယ်အချက်ကတော့၅ပြွယ်ခွင့်မြင့်နေကွမိတန်းကလည်းအချက်နဲ့ကိုလှိုက်အောင်ကိုလုံးကိုတွေကလည်းတောက်ရင်းနွားကလည်းကွကျဲတော်ဒီနချမ်းကိုမောက်တင်ထားသလိုမို့ပြီးတော့ကိုမောက်နေတာ အဲ့ဒီမှာခါကတေးကျင်သွားပြီးတော့တင်မနှခုကလည်းကားမောက်တင်းပြက်နေတော့အသားမဖြူမညို့မိန်းတမ်းများလမ်းရှောင်ရင်တော့ယောက်ျားတိုင်းငေးပြီးတော့တတိလိချင်းတို့ကိုဖြစ်သွားတာကွအခုရောရှီသေးလာဖားယန်ကွယတည်သွားပါပြီကွာအဲ့ဒါလေးအဖရွှေပြိုင်းတို့ရှင်မင်းသိမ့်မောင်တို့မတည်ဘူးလားဩမြင်လို့တီလို့လိုက်ပါရောလားဟတမိသားစုလုံးတုံးကမြို့နာရောက်ပြောင်းပြေးရတာအပြူကြီးတဲစုတို့အပြူကြီးမတုတ်တို့အဲ့ဒီယောက်မှာသွားပြီးနေရတယ်ကွာ ဒီဘက်ဝင်းငင်ကပြူစိုးတိတို့တာရှိနေတော့လူစုဓ냐တွေကတိတ်ပြီးတော့မချင်းကရဲဘူးလीပြူစိုးတိကလည်းလက်တံပြောင်းနေဟဓ냐တီလူကတော့ပလိကိုအရှင်အက်ခဲတယ်ခြေလုံလက်လုံကိစ္စချောတာမျှတော့ပြူစိုးတိအင်အားကောင်းရင်ဓ냐လူစုရှောင်းတော့တယ်กว่าအဲ့ဒါမိတန်းเนี่ยပထမညာတဲ့လူကကျွဲပေါက်ကြီးတဲ့သုံးกว่าသားကျွဲပေါက်ဆိုတဲ့အတိုင်းกว่าမိတန်းထက်တောင်ခေါင်းတလုံးပုံမြင့်ရင်ဦးကကြဲကြဲထွားထွားအကျံ့ကျိုင်းနေရင်ဦးကျွတ်သားတွေများกว่าမိတန်းเนี่ยအပြိုင်ပဲกว่าအဲ့ဒါကျွဲပေါက်ကြီးအိတ်နေတော့ ကြောက်ကြတဲ့နန်စဲယောက်ချုပ်ထားတာကျွေးပေါကြီးကကြားခနဲ့အော်ပြီးရုန်းလိုက်ရင်တော့အားလုံးကလွင့်စဉ်ကုန်ရောကွာဒီလူကိုတန်တဲ့ကောင်းကြီးတချို့တွေကမောင်းတန်လေးများဝင်စားလေရောလားမသိဘူးတဲ့အေတူတူပြောရရင်တော့ကွာလူကြီးသူမတွေကတို့တို့နှစ်ယောက်ကိုနေနေလရွှေနေမြလိုက်ဖက်တဲ့နေတယ်လို့ချီးမွမ်းကြတယ်မိတန်းလိုအာသာနီမြင်းမကကျွေးပေါကြီးလိုအတရောမြင်နေပေပွဲနေမယ်လို့တွေးတော်ယူဆတယ်လေဟောတိတ်မကြပါဘူးဗျာတို့တို့လည်းမရကွဲသွားပါရောကျွေးပေါကြီးကဘာဖြစ်လို့လဲ မမင်းနဲ့ဗျာအေးကျွဲပေါကြီးကဘာဖြစ်လို့တော့လို့မေးတော့လင်းနဲ့မရတဟဇာတာမြမရေရေပေါင်းလို့ရတယ်မမြရရင်ပေါင်းလို့မရဘူးတဲ့အဲ့ဒီလိုပြောတာဟာဒီလိုနဲ့ကျွဲကြီးမေးလဲမရှင်းမရှင်းမိတန်းကုံမေးလဲမရှင်းမရှင်းနဲ့တို့လူလင်းမရလေ꽌ကြပြဲကြရောကွာဟောတိတ်မကြဘူးမိတန်းလေနောက်ထပ်လင်းတယောက်ရပြန်ရောမိတန်းကပူလေးလှပူလေးတွက်လက်လာသလိုအပြူပြင်ကလည်းတက်တော့ရောက်ကြတိုင်းကကြိုက်တာပေါ့ကွာ အဲ့ဒါကိုတန်ချောင်းရှီဆိုတဲ့စပားပွဲစားနဲ့ညှားပြန်လေကွာစပားပွဲစားကအွှေတစ်စေသားငွေတက်တောင်းနေတင်တောင်းတာမိတန်းကလည်းကွာလင်းနေကွဲနေတော့ဟာတာတာဆက်တန်းငံငံကြီးဖြစ်နေချင်းရေငတ်တော့ရေရင်းနေကြရေကန်အင့်ကြအင့်ဖြစ်သွားတာပေါ့ကွာသူတို့တွေညှားသွားပြီးတော့မောင်တန်ချောင်းရှီကလည်းနာမည်နဲ့လူအတော်ကိုလိုက်ဖက်တယ်ကွာအယက်ကလည်းအရှိကြီးအယက်က၆ပိကျော်တယ်စပားပွဲစားဆိုတော့ရှိုးစမုံရဲ့နေတာကိုကွာဒီလိုတတိပွဲစားလေး ကိုယ်တန်ချောင်းရှိနေမိတန်းတို့လေနှစ်လားလောက်ပဲပေါင်းပြီးတော့ကြွေးတော်ပြန်နေကွဒီတစ်ခါกวาရှင်းတွင်တောင်းတာကအဲမိတန်းကစတာမဟုတ်ဘူးမောင်တန်ချောင်းရှိကစခဲ့တာမောင်ရှေကြီး නේ မိတန်းတို့ညာကစားတော့ကမောင်ရှေကြီးကကိုလုံးကိုတည်းအပြိအေးဒါပေမဲ့မိတန်းနဲ့ညာပြီးနှစ်လားပြည့်တော့မောင်ရှေကြီးကပိန်ချုံးကိုကြာသွားတာကွမိတန်းလေကွာလင်းရက်ညောင်းနဲ့သာညာခဲ့တယ်ခလေးလေလုံးဝမရမိတန်းရူးကျင်တယ်လို့ဖြစ်နေတာနှစ်ချက်ရှိတယ်ကွဒီချက်ကအမေသာစားမိတဲ့လူလို နှောင်းမြင့်လည်းညို့ထိုးမိနေတယ်ကွမိတန်လင်းနှစ်ယောက်ရဘူးတော့လင်းရဲ့ယာတာကိုမလွတ်နိုင်ဘူးပေါကွာပြီးတော့သသည်မိလည်းအရန်လိုချင်နေတယ်ကွသသည်မိတွေလိုသူများမဲအီလိုပဲနှုတ်တိုက်ချင်နေတယ်တစ်ခါလူပေးချင်တယ်ပွေပိုက်ပြီးတော့နန်းချင်တယ်ခြင်းမင်းဝါခွန့်ချင်တယ်ဒါကအမိဖြစ်ချင်တဲ့ယာတာလေမိတန်သသည်မျိုးယူနေတာဘယ်သူမှမယိတ်မိကြဘူးဟေးဒီလိုနဲ့တနေ့တွင်းမှမိတန်လည်းလင်းသုံးယောက်ရှားတော့တယ်ကွနောက်ဆုံးလင်းကတော့မောင်စင်ကြီးတဲ့မောင်စင်ကြီးဆိုလို့ ပထမအကျွဲပေါလို့ထွားထွားကြမ်းကြမ်းမှတ်တယ်။ဖျားရည်ကွာပူပူသေးသေးတူတူလေး။မိတန်းနဲ့ရှင်းရနေတာ။စင်ကြီးဆိုတဲ့ကောင်ကမိတန်းနဲ့ပခုံးမမိတမီပဲရှိတယ်ကွာ။စကားပြောရင်မိတန်းကိုဒင်းကမော့ပြောရပြီးတော့မိတန်းကသူ့ကိုငုံပြီးပြောရတယ်ကွာ။ဒါနဲ့လေမိတန်းတို့ရဲ့လင်မယားရဲ့အခြေအနေကိုအရေးတကြီးကြီးနဲ့စောင့်ကြည့်နေရတာပေါ့။ဟိုသူ့ရဲ့လင်ဂျပူလေးကဘယ်နေ့အခေါင်းသွင်းမလဲဒါပဲစောင့်ကြည့်နေကြတယ်။ယာဆိုရင်အိုးကိုဖျပြန်ကက်နေတာနဲ့စင်မကြီးစိတ်သွိုးနဲ့ညှာလာနဲ့ တောင်ရကုန်းဖုန်းကြီးကတော့တက်ပြောက်ဆုံရုံမြေကြရရဲ့လေရဒိုင်းခံပြီးတော့တာဝင်ယူရအောင်ပါပဲတဲ့ကြည်တင်နိုင်တို့ကြောဦးတို့မသာမြေကြရရေးဖွဲကလည်းကျင်းတူဖို့ပေါပြတဖင်ဖင်နဲ့ကွာရွာကလည်းညာညာဆိုခွေးဒီကာပတ်ပြီးဦးဦးနေတာအာလုံအတွက်ထားတာကတော့မိတန်းလင်းယူလင်းခေါ်လာတာမဟုတ်ဘူးမသာလောင်လေးကိုခေါ်လာတာတဲ့ရွာမှာတော့ဖေးဝိုင်းနဲ့စီတော့မေးငတဲကုန်းကဝက်စော်ပေတို့ကိုလည်းအချင်းတရာတော်ဘူးမှမရောက်မရောမှုမိတန်းရဲ့မောင်းတဝင်းကွဲမောင်းတောင်ကြီးကကြိုပြီးတော့ပြောထားတယ်ကွာ ဟောဒါပေမဲ့ကိုရင်လူထွက်ရုံနဲ့ဂျပူလေးသေးမှပဲလို့တွတ်ထားတာတင်းကလေးကမတည်ပဲနဲ့မိတန်းအမ်မာရောဗျာတလာကြော်ကြာမှာမိတန်းကအန်တာဆင်ကိုလုံးကြီးလေးစစ်စစ်ကိုကြာသွားလို့ဆွင်ဆွင်ကားကားကိုလုံးကြီးကလည်းပိန်ရှုံသွားတာဗျအဲဒီလိုနဲ့ကွာမိတန်းနဲ့သူ့လင်ဂျပူအချောင်းကရွာထဲမှာပြောလို့ကောင်းတဲ့အကြောင်း이야ကရင်မင်းရဲ့အရာသာဖြစ်ခဲ့တယ်ကွာရောက်ကြချင်းတော့မိတန်းရဲ့လင်ဂျပူကိုလေးစားလာကြတယ်လူကသာတီးတာလက်တီးကတင်းမို့ဗျာ ပါကြလေဗျာကျုပ်တို့ရွာမှာထူထူဆန်းဆန်းဖြစ်တွေကြပါရောစားရေးเสียရဲ့မိတန်းလေးဗျာရေကြီးတော့ဗျာနဲ့သံတုံးပြင်းနဲ့ကျုပ်တို့အိမ်ရှေ့လာပြီးငိုတမ်းပါကြီးနဲ့ဟစ်ပါရောအကူရင်ကုန်လို့အကူသိမ့်ဝင်ကြီးတို့ကဲကဲကြကူကြပါအောင်တော့ကဲကြပါအောင်တော့မိတန်းဟဲ့မိတန်းနင်ဘာဖြစ်လို့ရွာထဲမှာလျှောက်ပြီးပြေးလောအောင်ဖြစ်နေတာရောအမလင်းသွားပါပြီတော့ကျမယောက်ျားသွားပြီနဲ့တူပါရဲ့တော့နင်ယောက်ျားစင်မောင်းကြီးလား အမလီကဲကြပါဦးတော်ဟိကဲကြပါဦးကျမယောက် जाው စင်မောင်ကြီးဘာဖြစ်လ <श> ို့တော့ဟင်မိတန်းရဲ့အလန့်တကြားနေကွာထင်သားပဲကွာဒီလိုမိမနဲ့ညာရင်ဟိုကောင်သေးမာပဲလို့ငါတို့အစိုးကြီးတွေကကြိုပြီးတွေ့ထားတဲ့အုပ်စာဟင်အခုတော့နေအခုနေယောက် जा လောင်းကရောဘယ်မှာတော့မိတန်းရဲ့ရှင်နေမယ့်ယောက် जा သေးပြီဆိုအိုးဖွားဖွားလွဲပါစေဖဲပါစေတော့ကျမယောက် जा သေးရလို့ဘာသူပြောတော့ဟင်ကဲကဲကဲ ဒါဆိုနေအောင်ကြခုမင်းမလဲမမတည်ဘူးမတည်ဘူး။ तू ကဘဲကိုသွားလို့လေ။ဟိုးတော်တော်မိတန်းကွာငိုတမ်းပါကြီးနဲ့ဘလူးကောင်းမြတ်တင်တိုင်းကုံတော်ဘက်ကိုလက်ညိုးထိုးပြတယ်ကွာ။အာလုံးလည်းအာအာတင်သွားရော။မိတန်းဘလူးကောင်းမြတ်တင်တိုင်းကုံတော်ကိုပြောတာလား။နေလင်ကဒီဘလူးကောင်းမြတ်တင်တိုင်းတော်ကိုဘာကိစ္စနဲ့သွားတာရောဟင်။ဒီတော်ကကြောက်စရာကောင်းတာကျန်းတာနေလဲကြည့်တာပဲ။ဘယ်နည်းကသွားတာရော။မမနစ်နေလေကအခုထိပြန်မလာသေးဘူးလား။ ဘာ करेगा आपसे हमला रहा तुम तुख ီးလူနေမှလ <laughs> ို့ခုမနဲ့လဲရောက်မလာတော့ဒါဆ <laughs> <laughs> ိုသူမိဘရွာရွာသွားမလားသူမိဘရွာအောင်ပန်းဆိုင်ကအမျိုးရင်းနဲ့တွေ့တော့ရှွာကိုမလာဘူးတဲ့အမလေးကိုစင်ကြီးရဲ့ကျမတို့တော့ထဲမနေရတာရှင့်အ ती ဆုံးတော့မိဒံနေလေမောင်စင်ကြီးကဘလူးကောင်းမျက်တွေချင်ကုန်နေတော့တာကျင်းနေတယ်နော်နင်ကိုယ်တိုင်းမြင်ခဲ့တာလား မြန်မာပြည်ဥလေးမြားရဘာလို့ဟာဒီလောက်ကြောက်ကြအောင် ਨੇ ဘလူးကောင်းမြတ်တင်းတိုင်းနဲ့ကိုဝင်ရလာတော့ဟမ်ဘာအเจ้าရှိလို့တော့မိတန်းကွာမျက်ကြီးတွေကိုလက်နဲ့တို့နှစ်တန်နဲ့ပြောရဲကွာတကယ်တော့ကွာမောင်စင်ကြီး ਨੇ မိတန်းတို့ကအောင်းမန်းစင်အလူပွဲမှာတွေ့ပြီးတော့ချစ်သူတွေဖြစ်သွားတာအဲအစပထမတော့မိတန်းကညင်းနေအရွယ်ကလည်းမမြတ်ဘူးဟိုကွာမိတန်းကအာကောင်းမောင်းတန်လုံကြီးပေါက်လာမောင်စင်ကြီးကအများဝေဖန်တယ်လို့ကိုရင်လူထက်ရုံနဲ့ပေါက်နေတော့ 냐ရင်သူမကြောင့်ဒင်းလီသေးမှာဆိုပြီးတော့ရှောင်ဖေရှောင်ဖေနဲ့ညင်းတာပေါ့ကွာအေးဒါပေမဲ့တွတ်တွတ်လက်လက်ဖျက်ဖျက်လက်လက်နဲ့ခြေနဲ့မှုကိုပေးစွမ်းနိုင်တော့မိတန်းကသူ့ကိုဆွဲទွားတယ်ပေါ့ကွာအိမ်ောင်ရေးဒုက္ခဆိုတာလင်းနဲ့မယားအပေးอยู่မြາມາດသူ့ရဲ့အလို့ကိုကိုကားသည့်ကိုရဲ့အလို့ကိုသူကားသည့်သူ့အကြိုက်ကိုအကြိုက်နှစ်ဦးနှစ်ဖက်အပေးอยู่မြတာနေမှနှစ်ယောက် བྱ ိုင်းလို့လော်တဲ့လေကရှေ့ကိုတိုးပါကိုကွာမိတန်းလူချင်းရဲ့ယောက်ျားမျော်လင့်နေတဲ့ယောက်ျား ရှားခဲ့ပါပြီဗျာဒါအချိန်တနည်းညလေရောက်ရောမိတန်းထူးဆန်းတဲ့အိမ်မက်တို့ကိုမှတ်ခဲ့တယ်ကွာအိမ်မက်ထင်းမှာခေါင်းကြီးကြီးနဲ့ခလေးတယောက်ရောက်လာတယ်တဲ့သူအိပ်ပျော်နေတုန်းခလေးကအမိတန်းအမိတန်းနဲ့သူ့မရဲ့ဘိုက်ကိုလက်နဲ့ပုတ်ပြီးခေါ်နေတာတဲ့ဟာဘလို့မှလဲတားလို့မရပြောလို့မရခေါင်းကြီးကြီးနဲ့အကောင်လေးကမိတန်းရဲ့ဘိုက်ထဲကိုလက်နဲ့ပုတ်ပြီးတော့အတင်းကိုဝင်တော့လာတဲ့ကိုလုံးကတေးတေးခေါင်းကကြီးကြီးနှရွက်ကကားကားနဲ့မင်းသာလူလူဂျိုသားလူလူအကောင်လေးက မိတန်းရဲ့ချက်ပေါ်ကအင်ကြီးစားကိုလှမ်းရင်းနဲ့ဒူမားရဲ့ဘိုက်သားတွေကိုကောင်းလေးကစူးရှရှုံမြတ်တဲ့လက်သေးရုံနဲ့ကုတ်ဆွဲဖြဲပြီးတော့ဘိုက်သေးကိုခေါင်းရှုံပြီးဝင်သွားတာလေဟာအဲ့ဒါနဲ့သူလင်းကလည်းချက်ချင်းပဲအလန်နဂျာအွန်လိုက်တော့မိကွက်လေးဗားရီထွန်းသူမိမားရဲ့ဘိုက်ကိုကြီးလိုက်တော့ချက်ရဲ့ဝင်းညင်းမှာလက်သေးနဲ့ကုတ်ထားတဲ့အရာတွေကိုမြင်လိုက်တဲ့တူမလည်းအားအာတင်သွားတာပေါ့ကွာအိမ်မှာပဲကြောက်လန့်လွန်းလို့ချွေးပြန်နေတဲ့မိတန်းကအိမ်မက်ကိုပြောပြလိုက်တော့မောင်စင်ကြီးလည်းအဟောသွားတာပေါ့ ဒီမှာတွေ့လားဒါအဲ့ဒီခေါင်းကြီးကိုတေးကောင်းလေးငါရဝမ်းပိုင်သားကိုသူ့လက်တန်းနဲ့ကုတ်ချက်ဖျဲပြီးဝင်သွားတဲ့တဲလုံစားချစ်ရအရေအန်ဟောစရာကောင်းလိုက်တာဟာမဟုတ်မှလွေယုံငါတို့ကိုခလေးတယောက်ဝင်စားခြင်းလို့လာတာနေမှာဟာဒီမှာမိမတို့မကြခင်ခလေးရောက်မယ်တိလားဟုတ်ရလားတော့နေငါပြောတာမယုံလဲစောင့်ကြည့်နေကြွာရောက်ကြလေးပဲနေမှာမိမရကျုပ်ကလေခလေးအရေးလိုချင်တာတော့ကဲပါစိတ်ချပါမိမရဒီညမင်းခလေးကိုရရစေမယ်ဟုတ်ပြီလား ဦးစင်ကြီးတော်တော့မောင်စင်ကြီးကွာပါဇက်ကလည်းဝမ်းသာအာရပြောရီလဲရီမိတန်းကိုဖြားပေါ်အသာလဲချလိုက်တယ်မိတန်းလည်းဟန်ဆောင်ယုံလိယုံလိုက်ပြီးမယ်မောင်စင်ကြီးရဲ့အထီးထွေဒီပါပြန်သွေးကျော်လဲမင်းကျော်ဟောရင်မဲ့ကျော်တွေပါစည်းပြီးတော့ရှင်တဲ့တဲ့တွေခုံလာတယ်ဗျတနေလဲကြရုံမိတန်းကကရင်ချင်းလာတယ်ကွာကရင်ချင်းလာတာနဲ့အကျဉ်တယ်လို့လည်းဖြစ်လာတယ်အရင်လဲတဘောပေါ်နဲ့လေးဒီကြီးကိုအန်နာ တချက်တချက်ခေါင်းတွေမူးလိုက်အိမ်တွေခြံတွေကြွေးတွေနှွားတွေကသူမကိုဝိုင်းပက်ခေါင်းချာချာကိုလဲနေတာတဲ့အဲဒီခါကျရင်မျက်စီကိုစုံမိပြီးတော့ခေါင်းလေးပေါ်မျက်နှာမှောက်ထားပြီမြဲကဘာကြီးကချာချာလဲနေတာတဲ့ဟာအေးအဲ့ဒီမှာသူကဘာကိုခြင်ခြင်းတက်လဲဆိုတော့ဘလူးခေါင်းမြက်တင်တိုင်းတို့ရဲ့မျိုးကြီးအလေသားနေဂျိုးကြ간လို့ခေါ်တဲ့ဂျာပြူ간ရေလဲသားကိုရုံးနေပြီးစားကျင်တာတဲ့မိတန်တို့အရက်ကနေတွားယင်ကျူတော်ခေါင်းယင်လို့ခေါ်တဲ့အရက်ရှေ့တယ်ကွာ အဲ့ဒီရအရှိတ်ပဲစူးစူးမကြိုးကြကန်ဆိုတာရှိတယ်ကြိုးကြငှက်တွေကျူတော့တွေ ਨੇ ကြာဖြူကန်တို့မှာဆောင်းခုံငှက်ပွားနဲ့ရောက်ရောက်လာပြီးတော့ကြာဖြူကြာနီကြာပုလုံးမှာပေါ်တဲ့ကြာဖြူကန်မှာရေကစားကြအသာရှာကြတာပေါ့ကွာယောကလည်းနင်းနေအလန့်ဝဲတော့ချင်းငှက်တာဒကာတွေဖို့ကတော့အန်နီယခင်ဘေးရှင်းတာပေါ့အဲ့ဒါကြောင့်လေကြာဖြူကန်ကနေကြိုးကြကန်လို့ခေါ်ကြတယ်မိတန်းချင်းချင်းတက်တာကပြီးတော့ကြာဖြူကန်မှာပြုတ်နေတဲ့ကြာတွေကိုခေါင်းမှာပန်းပြီးတော့အာရပါရကကြင်တာတယ် အဲ့ရနေတိုင်းတုံးတာပြီတော့မစားရမနေနိုင်မလူးရမနေနိုင်ဖြစ်နေတယ်ကွာမကြခနာကလည်းအင်းလင်းတော်မောင်လုပ်တဲ့သူကထမင်းစားပြက်ပြီးကိုရီစစ်တယ်လို့ချောင်းသွားတယ်မရအောင်လုပ်တဲ့မိတန်းကိုကြိးပြီးတော့မေးတယ်ကွာမိတန်းဘာလို့ထမင်းကောင်းကောင်းမစားတာလဲစားချင်စိမရှိဘူးဟိုဟင်းမကောင်းလို့လားမဟုတ်ပါဘူးဟင်းတွေကကောင်းပါတယ်ကျောက်ကရင်းကအရသာမရှိဖြစ်နေတယ်မရကအစားတော့ပြတော့မောင်စင်ကြီးကလည်းနေမထိုင်မသာဖြစ်တာပေါ့ အမိမရကလည်းအလွန်ကိုဆွဲမက်ပွဲအရသာရှိတဲ့ပြည်စုံတဲ့မယာကိုကဒီတော့မိတန်းကစားခြင်းငရေမိကိုမြေကြီးခွဲသွားယူပြီးဆိုလဲယူမဲ့ကောင်းမိတန်းကပန်းခြင်းနဲ့ဆိုရင်မြေစုတကနတ်ပန်းကိုလည်းစောင့်ရှောက်တဲ့ရက်ခဂုံမန်ဘလူးတွေနဲ့ဓာချင်းရှင်ခုတ်အပွင့်ကိုကိုတိုင်းပန်းခုပေးမဲ့ကောင်းမျိုးကိုကအေးပထမတော့သူလဲငုံတူတူကြီးစဉ်းစားတယ်ကွနောက်တော့ဏီရရက်ခွက်ကိုကောက်မော့နောက်တော့အင်းကြီးလက်ဆပင်းနေခဲမိတန်း မင်းဘာစာခြင်းလဲပြောပြောပါဟာငါ့ကိုအမနာနေမင်းဘာစာခြင်းလဲဘာပြည့်ခြင်းလဲပြောငါအကုန်လှုပ်ပြီးမယ်ကွာကိုစင်းအေးပြောလင်မိတန်ဘာစာခြင်းလို့လဲကျမချိုးကြခံကကြာပြူတွေကိုပန့်ခြင်းနေဩမင်းကလဲဒါမြတ်အဆန်းလုံလို့မင်းရဲ့တကောင်းလုံကြာပန်းနေဝေးနေအောင်ပန့်ရစီမယ်ကဲစိတ်ချပြီးတော့ရချိုးကြခံရှိအလေသားကိုလုခြင်းနေရီဦးပိုင်းရရတယ်မိမရဲ့ရောင်ဝေအိုးနဲ့ခက်ခဲ့ပါဆိုလဲလင်းနေမှာယူခဲ့မယ်ကွာပီ โฮโฮบลูค้องเป็ดตินไจบลูค้องเป็ดตินไจเอ๊ะบ่ผิดเลยเปาะลีบลูค้องเป็ดตินไจโต๋ยหมี่เหล่ตาโกจู้จากันยิเน่เผาะบี้ตะโกโลตะนคาลู้ตโลลู้ฉินเนซ้าฉินเนเฮ้บลูค้องเป็ดตินไจโต๋ยหมี่เหล่ตาโกเฮอดเด้จม่ะฉินจิ้นตัดหนิเด้เอ้อห่ามามะซ้าหยกบลูหยกมะเป่นหยกไอ้หลู่แล่มะเปาะบุอาสาซาวหลู่แล่มิอยากบุโกสินนี่ห่ากะทูซ้านละจีล่ะแม้มาเย่แจ๋นๆเผ่ๆ ဒါဆိုမင်းကကိုဝင်ရှိနေပြီပေါ့လက်တယ်အမေထောတိတုံးကတော့အဲ့ဒါကိုဝင်ရှိကျင်တဲ့လက္ခဏာနဲ့ကိုဝင်ချင်းချင်းလိုခေါ်တဲ့အာအဲ့ဒါငါကွငါကွဆင်ကြီးကွဟားမောင်ဆင်ကြီးကွဒါသမီးရတော့မယ်ဆိုလို့ယူဆပြီးဝမ်းသာအာရကျွေးကျော်လက်ကမောင်းအောင်ခတ်လိုက်တယ်ကွမိတန်းကတူတူလှုပ်ပါသူများတွေကြားသွားမယ်လို့ပြောလိုက်တော့မင်းကလေကွာကြောက်တော့ဘာဖြစ်လဲကွာငါဘာကောင်လဲတိသွားတာပေါ့ရှက်စရာကြီးတော် အေးဒီလိုနဲ့နောက်ဆုံးတော့သူမရရဲ့ကတွင်ချင်းချင်းလို့ခေါ်တဲ့ကိုဝင်ချင်းချင်းရဲ့တောင်းဆိုဆန္ဒအာဒီတောက်ကိုဖြည့်ပေးဖို့မောင်စင်ကြီးလေးရဲရဲဝင့်ဝင့်အဆုံးပြတ်ချက်ချလိုက်တယ်။ငါဂျိုးကြကန်ကအချောကိုခူးပေးမယ်ကွာ။ဂျိုးကြကန်ရဲ့အလဲကောင်းရီကိုလည်းခက်ယူခဲ့မယ်။ပြီးတော့ဘလူးကောင်းမြတ်တင်ချိုင်းတော်ရဲ့ဒေါ်လေးကောင်ကမြေသားနွန့်နွန့်မမကိုလည်းငါရအောင်ရှာပြီးယူခဲ့မယ်ကွာ။ဒါမိတန်းကိုချစ်လွန်းလို့ဒါဖုံးရှည်ကန်ရှင်ငါသားသမီးရဲ့အာဒီတောက်ကိုဖြည့်ဆီးပေးခြင်းလိုပဲ။ အေးအနေတူလေကွာလက်တယ်ကြီးတောတစ်တွုံးကိုနားလေသိရှိတဲ့သူအနေနဲ့အာကိုတကြီးမေးလေကွာအမေကျုံမီးမအကိုဝင်ရှိနေပြီလားဗျကိုဝမရှိဘူးရှိတယ်ကိုญาติပန်းမပွင့်တဲ့အချိန်တွတ်ပြီးခတ်မဲရတော့ရှိသေးတော့အတိចပြောလို့မရသေးဘူးကိုဝင်ရှိပြီလို့ပြောဖို့ကရှီတော့ကအဆူရှိခဲ့ဘူး रे ခတ်မငါးဖြားတဲ့တံတော်ဝါရီပဋိဒ္ဒနီနီယာမှာပထမကာလလရေကြီးတဲ့ပြီးဒုတိယအမြုပ်ဖြစ်လာရင် တတိယအဆင်ကြတော့တတိလေးဖြစ်စာပြုတ်လာရောစတုတ္ထအဆင်ကြတော့ဆောင်းလူရဲ့အသားဆိုင်ကြီးဖြစ်လာတာပင်စမအဆင်ရောက်တော့မှအဲ့ဒီအသားဆိုင်ကြီးကနေဥကောင်းလက်နှက်ဖက်ခြေနှက်ဖက်ခေါင်းငါးပါအဆင်ကိုရောက်လာတာနေ့မိမကုန်ကုန်စတဲ့နေပြီ gain तू လေဘလူးကောင်းမြတ်တင်းချိုင်းကုံတော်လေးကိုအရင်ဝင်ဖို့အစည်းအဝေးချရတယ်ကွမောင်စင်ကြီးကတောင်ရကောင်းရွာသားမဟုတ်ဘူးလေသူကအောင်မန်းစင်ရွာသား ဟုတ်ဓမ္မကွင်းမှာကရွာတွေကအများကြီးကွအဲ့ဒီမှာမုံဓမပင်လေကွင်းနဲ့ဆက်နေတဲ့ဘလူးကောင်းပြအတင်းတိုင်းတိုးရဲ့အเจ้าကတော့လူကြီးသူမတွေကအပြုံးများလို့တည်တည်တလောက်တိတ်ခဲ့ပြီးပါပြီလွန်ခဲ့တဲ့နှစ်ပေါင်း1800ကျော်လောက်တုန်းကတော့ဘလူးတရေမြေနာနဲ့နေမြီကျူကျော်လူရဲ့သူတွေအသားမဲ့ရုပ်ဆိုးအမွှေးထူတဲ့သူတွေလူဘလူးတွေကိုဒုက္ခမို့ကနန်းစောရှင်ကလီးများနဲ့ခွင်းလို့မြေမြုပ်ခဲ့တဲ့နေရာနောက်ကားတော့အယုတ်စိုးစိုးဘလူးတွေလူကျမ်းလူရမ်းတွေကို အောင်မဲခံထိမှက်ဖြစ်နေဘလူးပိတ္တာရုပ်ထုတွေကိုလှုပ်ပြီးတော့သူခမူးကစောင်းနှင်ရှင်ကအောင်မဲခံနှွေဦးရောက်တာနဲ့စစ်တိုက်တယ်လို့ကြွေးကြော်ပြီးတော့ဘလူးရုပ်ထုတွေကိုဖျက်ဆီးဆုံးမြည့်တဲ့တော်လို့လည်းသိရတယ်ကွအေးနောက်တော့ဒုဒ္ဓနာကမင်းတို့ကလက်ထက်ရောက်တော့မုံတိုင်းနဲ့ငလင်တော်လဲပြီးတော့ပင်လေဒီရေပြက်နူနေဖုန်းအောင်လို့လူနေတော်တွေလည်းရေအောင်မြေအောင်ရောက်သွားတယ်တဲ့ပါရနောက်ဆုံးမင်းရိနာမင်းလက်ထက်ကိုရောက်တော့ငလင်ရောမုံတိုင်းရောဒီရေရော တော်တော်ကိုဆူဆူဝါးဝါဖြစ်ခဲ့သေးတဲ့နောက်ဆုံးတော့ကမောင်တန်လင်းမင်းကဝင်ရောက်တိုက်ခိုက်ဖြက်စီးလို့မင်းဆက်30ဆက်60ဆက်အုပ်ဆိုးခဲ့တဲ့ပါရနိုင်ငံတော်လေဖြတ်တုံးခဲ့ရတယ်လို့သိရတယ်။နေပေါင်းများစွာွေလီရလာလိုက်တော့မုဒ္ဓမာကွေကဒီရတောကြီးဖြစ်ခဲ့တာတဲ့တောထဲမှာလည်းတားကောင်းချင်းငယ်တွေရှိဒီတောထဲမှာမောက်ဆူးတွေကအမဲလိုက်လို့မရဘူးတဲ့ဇေရီတိုင်းထွာလို့လည်းမရဘူးတဲ့အဲဒီလိုဆိုရင်ရှေးခေတ်ဘလူးကောင်းမြတ်ကြီးတွေကိုဒီရတောထဲမှာမြင်ရတယ်တဲ့ တိုးတွေမှာဘလူးတွေလမ်းလျှောက်သွားတာကိုလည်းမြင်ရတယ်တဲ့တချို့ဘလူးရုပ်ကောင်းပြက်တွေခေါင်းချိုးတွေကမြေကြီးပေါ်မှာပေါ်တဲ့ဟာကပေါ်မြုပ်တဲ့ဟာကမြုပ်နေရှိတယ်တဲ့တချို့အတိုက်ဆရာကြီးတွေများတော့ဒီဘလူးကောင်းပြက်တင်တိုင်းတွေမှာအုတ်စာတိုက်ပြစီရဏနာတိုက်ကိုလိုက်ပြီးရှာကြနေတယ်ရဏနာတွေထဲပေါ်ရတဲ့တစ်တာတစ်တာကြောက်တစ်တာတွေကိုတွေးပြီးမှတတော်လုံးမပြေးနဲ့လိုက်ဟာဝိုင်းဟာစီဟာနဲ့အတန်းတွေကြားရပြီးတော့ကြောက်တစ်တာတွေပွင့်တကယ်တော့ပြောရရင်ကြောက်ဆရာကြီးပါကွာ ဟေ ي ي س س းဒါပေမ <Darwin> <Oliver> ဲ့ခြေစင်းကြီးနဲ့မမြင်ရတဲ့ရှင်သေးလေးတွေအတွက်မောင်စင်ကြီးကတော့စွန့်စားခဲ့တယ်ကွာ။ငါဘလူးကောင်းမြတ်တင်းချိုင်းကြီးကိုရှောင်းယူပြီးမယ်မတမ်း။ကျမဘာအဖော်လိုက်ခဲ့ပေးမယ်ကိုစင်။မလိုက်ပါနဲ့ကွာအန္တရာယ်များပါလေ။ရှင့်ကိုကျမစိတ်မချဘူး။မတော်အန္တရာယ်တစ်စုံတစ်ခုတွေ့ခဲ့ကြုံခဲ့ရင်နှစ်ယောက်ဆိုတော့မကောင်းဘူးလားကိုစင်။အိုးနှစ်ယောက်ဆိုရင်သူ့ငယ်ကုန်းငယ်နဲ့နှောက်နေကြညာတယ်ကွာ။ငါတယောက်တည်းသွားရပြန်ရပါလေ။ကျမအဝေဝါးနာတိတော့လိုက်ဖို့မင်းတော်နော်။အေးအေး ဒါဆိုလေမင်းတဘောပဲမောင်စင်ကြီးလဲဘလူးကောင်းမြတ်အသိဉာဏ်မြေးကြီးကိုတော်ရဲ့အလေကောင်းသားကိုထည့်ယူဖို့မြေဦးငယ်လေးတစ်လုံးကိုခါမကျုံးနဲ့ခြိလိုက်တယ်ကွရီဘူးကြောက်ကိုလဲချိန်သူ့ရဲ့လက်မှာတော့တရှိသေးချောင်းနဲ့ပေါ့ဒေါ်စက်လဲကြောက်ရော်မောင်စင်ကြီးက900 300နဲ့တောပိုင်တောင်းပန်နေကိုတင်မြောက်ပဒပြောဆိုတယ်ကွဘလူးကောင်းမြတ်အသိဉာဏ်တော်မှာပိုင်ဆိုင်ကြတဲ့အပိုင်ဆိုင်အဆောင်ရှောက်အပေါင်းတို့ခင်ဗျာကျွန်တော်တို့ဇနီးမောင်နဲ့ဒီဒီဘလူးကောင်းမြတ်အသိဉာဏ်တော်ကြီးရဲ့အလေကောင်းမြေးသားအနှဲငယ်ကို အတော့ပြူလိုပါသဖြင့်လာရောက်ခဲကြပါလေ။ဒါကြောင့်မြေသားလက်တဆုတ်ခန့်ကိုယူဆောင်ဝင်ပေးပါရန်ဂျိုဒီစွာမြေတရရခန့်တောင်းမှန်ပါတဲ့အဖိုးတို့ခမညာ။ခိုင်း။ငါဝင်မယ်မိတန်းရဲ့ညီလေးပြန်တော့။ရှင်ပြန်မလာမှချင်းစောင့်နေမယ်လေ။စောင့်မနေနဲ့ညင်းတယောက်တည်းမဖြစ်ဘူးကွာ။ရှင်တယောက်တည်းရောဖြစ်ပါမလားကိုစင်။ငါကယောက်ကြားပါကွာအချင်းနေမကောင်းရင်ပြေးလို့ရှောင်လို့ရတယ်။ဂဲဂဲပြန်တော့။ချုပ်စောင့်နေမယ်နော်။မြင်ပြန်လာတော့ကိုစင်။အေးပါအေးပါ။ချက်ချင်းပြန်လာပါမယ်မိမရဲ့တော့ အဲ့ရနဲ့မိန်းတယ်ရွှော့ဘက်ကိုပြန်လာခဲလိုက်တေကွတကယ်တော့မပြန်ချင်ဘူးကွဒီတော့အဝင်ကနေသူ့ရဲ့လင်ပြန်လာတာကိုစောင့်နှစ်ယောက်တူရွာလေးကိုပျော့ပျော့ရှင်ရှင်နဲ့ပြန်ချင်တာအဲ့ရတော့ဇက်ကိုအသာလှည့်ပြန်ပြီးပြန်စောင့်မလို့လဲတော့သူ့လင်စင်ကြီးကတိုးတွေကိုမဝင်ဘဲနဲ့သူ့မကိုရက်ကြည့်နေလို့နောက်ဆုံးလက်ပြနှုတ်ဆက်ပြီးတော့ရွာရှိရာကိုပြန်ခေရတယ်ကွအေးဒီချင်းတို့ကဒီလိုလက်ပြနှုတ်ဆက်သွားတဲ့လင်လို့တဲ့သူကိုနောက်ဆုံးချိန်ဖြစ်လက်ပြနှုတ်ဆက်တာတို့လုံးဝမချင်မက်ခဲ့ဘူးကွ ไอ้หนีนี่กะตะเหนิงกลงทมิ้งมวยเปลี่ยนมีส่องเนี่ยย่ออูเจ้าก็เจี๋ยมองไหย่ตันจ้าเรติที่มောင်เซ็งก็เปี้ยมะล่ะณีเก็งม้นเด่ดอเลยเปี้ยเมยอกดาเนย่อเด้มายอกโหอิงดีย์เหมยวนีล่ะสุบิชอบมิเลยมောင်เซ็งก็มะลาปูเรดาเนม้นเด่ณีบูบูมาขะหมอกลีซ้องโลบลูก้าวแจติงใหญ่ดอชีเอากูลาเกไล่เดกวะดอเยอวินญาหมินญิชินาก็นี่ส่องนี่ไล่เดอี่นโนงะซอนอมีตันดอดีเนียกูลาบ่มะเปียวเนณีวินยีตโยดองดีนากูมะลาเยปูกวะ အခုကွာကလင်းတော်မောင်ကဝင်သွားတော့ကြံနေတဲ့မယာကစိတ်ပူတာပေါ့လေဒီတော့ကြီးကလည်းမြေချမ်းရေချမ်းနမယ်စိုးနဲ့ကြော်စိုးတဲ့အကြီးကြီးအတုံးမအစင်ဆက်ပြောခဲ့ရှောင်းခဲ့ပြီမဲလင်းရဲစိုးနဲ့ကြောက်ရွရွထိတ်လန့်ရမှမတိပဲနဲ့ညောင်မင်အောက်ကနေမြှော်နေခဲ့တာကွာကြောက်စိကိုဖြေးအာယုံလွှဲလင်းလေးမောင်စင်ကြီးနဲ့အိတ်ဆက်ကြည့်နူးခဲ့တဲ့ညားလေးကိုပြန်တွေ့ရင်းနဲ့ရင်ထဲမှာတက်တဲ့တဲ့နဲ့လှိုက်ခနဲ့အေးလို့ပေါ့ကွာအေးအဲ့ဒီအချိန်မှာနောက်ဘက်တိုးဆက်ကနေ လေလိုကျိုးတဲ့အတန်ဆင်ကြီးများလားဆိုပြီးလှမ်းပြောကြည့်လိုက်တော့သူမရဲ့လေမဟုတ်ဘူးအตาပြန်လဲတော့ရှိသေးဒီနောက်ကနေလမ်းလျှောက်တဲ့အတန်ကြားပြန်ရောခြေတန်လာတော့မောင်ဆင်ကြီးရဲ့အသွာမျိုးဒါနဲ့ဝမ်းသာအရှာထရလိုက်တော့ခြေတန်ကပြောက်သွားပြန်တယ်ဆင်ကြီးကများတစ်ပင်ွယ်ကောင်ကနေနောက်ပြန်နေလားပေါ့အဲ့ဒီခါမှကွာလူတယောက်ရဲ့ခြေတန်ကိုကြားလိုက်တယ်တကယ်တော့လူကြီးရဲ့ခြေတန်ကလောင်တန်တွေကတစ်ပင်ပေါ်ကနေကြားနေတာကအဝေးကနေလဲရှိ အရှင်တော်တောင်မြောက်အဲ့ရေးလေးမျက်နှာကကိုရည်နေခဲ့တာလူကြီးတွေယောက်ျားကြီးတွေမိမအိုကြီးတွေရဲ့ဤတန်းကလေးတွေရဲ့ဤတန်းစုံလို့ပါသူလဲဒီလို၆ခြားဇာကောင်းတဲ့အတန်မျိုးအရင်ကမကြဘူးမမြင်ဘူးတော့ကျတဲ့တွေတဖြင်းဖြင်းထနတဲ့မွေးခေါင်းမွေးတွေထောင်းလို့ခေါင်းနဗံကြီးသွားနေပေါ့ဒါနဲ့မရဲ့တရေကြီးလိုက်တော့သဖြင့်ကြီးငယ်တွေနဲ့ဝနက်ယုံဝဘိုးယုံတွေဟရွက်ပြားတွေကဘဲညာရိန်းတို့လှုပ်ရှားနေခဲ့တာပို့ပြီးဆိုချင်တော့အကွင်းတွေကလေဝီတွေ လီကတော့တွေပါထိုးလာပြီးတော့နှွှေပဲ့မှွှေ့อยู่လို့မြေမုံတွေကလည်းကောင်းရင်မှာငှက်အူကြီးပြဲနေတယ်လို့လွှင့်ပါပြီးတော့သူမရှိတဲ့တောဆက်ကိုပတ်ချလဲပြီးလာနေတာကွမိတန်းလဲမနေရတော့ဘူးပေါကွာသူမခုနေတဲ့ညောင်မင်းကြီးကလည်းလှောက်ခါရန်ပြီးတော့သူမရဲ့ခေါင်းဥပစိုးလေးကိုလက်နဲ့ဆွချီရွာရှိရာကိုအာတုံခွန်ဆိုင်ပြေးလာရတဲ့ကွရွာကိုရောက်တော့သူမလဲမောနေပြီနေဝင်တဲ့အချိန်သူမရဲ့လှင်ပြံမြောက်လာတော့ရှင်တွေကလည်းတတိုင်းတိုင်းနေပေါကွာ ကျမကိုကူညီကြပါရှင်ကိုစင်ကြီးကိုရှာပေးကြပါနော်ဦးလေးတို့ကျမကိုကူညီကြပါရှင်နော်နော်အ빠အ빠အကိုအကိုကိုရန်ကုန်ကိုကိုစင်ကြီးဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့ဆိုင်ရည်သူမောင်ညိုမိုင်းတန်ရင်ရေးသားထားတဲ့ဘလူးကောင်းမြတ်တင်ချိုင်းပိုင်းတုံးကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့လေအပိုင်းလေးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်သောမျှနောက်ဆက်အပေးကြပါအောင်ဗျာ ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းတွေပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ